좋은 자식. 야, 너 지금 뭘 생각하냐? 야, 너 지금 어디 탈 하시? 여친 자식이구나. 여기 자식이나 봐요. 아, 뭐 뭐. 스페인어 짤로 저거. 코야 라이프 토끼. 코야 라이프 토끼입니다. 14년. 哈喽哈喽呗没跟了吧你看嘛了把那个一手了那个手了你估计把那个 English 搞个嘟噜嘟噜来的有的没手艺把屁没给嘟噜把这个表来切记了呀 Let's go 我都给住卡스타일의주가그럼달래달래보니까나대로보이고혈계왕상이었던건알겠어알겠는데가서공부를해아니스케야라뭘왜우노여기서이상한길을걸어나교체한거면너잘못짚었거든나이런일한번넣거든여자아니고오마이갓저자식야너지금뭘생각하냐야너지금어디탈하시더니아여친이구나여기자시나봐요아뭐뭐스케일을짤로저거깜짝놀라진짜그래뼈다뭐뼈다뭐뼈다래뭐뼈다래뭐저그러세요몰라요난알아요아니요그런게없는데요왜그래너빨리지워다보세요비밀번호그럴겁니다어뭐가 Sorry 뚜루 Sorry 뭐야스카바다스카고전혀지지뼈대에저러까마왜로뼈라라아이씨저이름은씨얘기는사람몰라그거아진짜난몰라어떻게몰라왜대이너왜대이왜개인이야자러봐래오보내요대보예래카자루시아이띠니바리마토대대메글레를지다봐게디비디오리고대차리지봐ไอ้ดีเลยดิพี่อ๋อโอเคยันซ้ำมั้ยจี้ดาวะโอเคไอ้ดีเลยดิบลาดิเนบาลงนะไวเฮ้อะลงโอ้โหไอ้ดิโหลเมเด้หาเลยชื่อเลยกูเพชรสิบะตะอั้นมีนี่หรอวะเฮ้ยนี่บาลงนี่แหละตะแกเอ้อเมฆันยาเลยหลูอ่ะทายนี่แหละပါလို့နေတယ်ဟိုလည်းထိုင်နေတော့ဖြစ်မှာပေါ့ဒီမှာတော့အော်တတနဲ့ဖြစ်နေမှာပေါ့အဲပါလေထိုင်နေတဲ့သူစမ်းမြေကပေါ်မှာနော်ဖြည့်လိုက်တာရောတော့အဲ့ဒီလိုဖြည့်မိပါတယ်အကာတလေကြရပေါ့နော်ကိုလုံးနေတဲ့ဟာကိုမြင်ရတာနဲ့ပါလို့နေတယ်လောင်မေးတယ်ခွာလိုက်ဖို့ထုတ်ပြန်ခိုးရလဲဟုတ်ဟုတ်ပြီနေတာချီစားနေချီစားဩမုတ်စားနေတာကိုချီစားနေဘာလုပ်လာဆဲတွက်နေချီပါနေရဘာလုပ်လာဆော့နေဟိုစမိကပုံမှန်နေဖြေးတာအချိန်တန်တော့လေတို့နှစ်ယောက်ဘယ်လိုပဲချစ်ချစ်ဘယ်လောက်ပဲချစ်ချစ်ဟုတ်ပြီခွဲရအခုလိုအချိန်ခဏအာဒုက္ခပဲဘာလို့လဲသူအိမ်ကအိမ်သွားတာကမှချိန်တန်တော့လဲလက်ခွင့်ကြတာပဲဟာကောင်းမှန်းနေလို့နားထောင်နေတာဒ
ဆက်ဆက်ကြည့်လိုက်အောင်ကြံခွဲခွာခြင်းနဲ့ချစ်သူများတွေစပါနိုစိန်ဝင်းဆော်ဝါစတာရဲ့အရာတို့ဒီဇိုင်းတို့ဟီကာရီဘူရိုင်းလေးတွေကိုအင်နာထဲမှာနှလုံးမှုခုလို့တက်ဆင်ထားလိုက်မယ်ဆိုရင်ကျောင်းညာလည်းကြီးလဲရတာဟဲ့တွေးလေတွေးတတ်တယ်ဟာတော့ကွာကျောင်းညာဘာပဲဖြစ်ဖြစ်ကိုင်းနဲ့ခဏလေးတော့မခွဲခြင်းနဲ့ခလေးအတွက်အဲ့ဒီဘူရိုင်းစင်တို့တွေဝယ်ပြီးအင်နာထဲမှာတက်ထားကြမယ်လေကိုနော်ခလေးရဲ့ซูไลดาวบาเรกูยเนี่ยขนาดนี้เราไม่คุ้นจริงโหลไอ้นาเราดูตัดเหมือนบ่โอ้มายก็โหลีมาบาเรซูลีซูลีกูเว้ยไซเวนซอวาสตาร์มาต้องไปจังเลยเออเลทส์โกคลีคลีโลไม่ขอร้องรู้บาโลขอซูลีโลไปขอร้องมั้ยกัวโอ้มายทูไลท์บีอืมกิยาเอ๊ะจะยกป่ะพี่ค่ะเราชื่อเซ็งวินสวาซาจะอยากจะมาจะสบายใช่อ่ามงคลาชื่อแรกจ้ะญาติมาลีเอ๊ะญาติมาเรโลเซ็งวินสวาซาไลน์มามาจอนะจอนจอนจอนไลน์มาเออจอนไลน์มาใช่ใช่ကလေးကိုကြီးတို့မျိုးကအမြင့်ရနေဆင်းလာတာနော်ဟာလေရှင်းထားလိုက်ပါတော့ဟုတ်တယ်မီးပြတ်နေလို့ချင်းချင်းဆင်းလာတာဟာမတော့နဲ့မတော့နဲ့ဟာကန်းလာရေဟိုးရှင်းရတဲ့တန်းတော့ကျွန်မအန်တန်းတော့ပြောနေတာပေါ့လေဟေးမင်းဘာပဲဖြစ်ဖြစ်ပွဲပွဲရှိပွဲဝဲဖြစ်နေဆိုရင်ပါဒီမှာတပေးကပြည့်တယ်မို့လားတပေးပြည့်တယ်မို့လားကြည့်ရသူကအဲ့ဖြစ်မလဲဆိုတော့ထိုးမလားတက်မလားပေါ့အဲ့ဒါကိုလာကြည့်တာအော်ဝင်ခွင့်တူတူရှိတယ်အမလေးအမလေးတော်တော်ပါတော့ရှင်းဟုတ်ပါဟာအကူကြီးတို့အိမ်မားလေအိမ်သားတစ်ခုပဲရှိရမှာရှင်ဟာသင်သေးလိုက်တာညီမရာအကူကြီးတို့အိမ်မား Master Berry ပဲအခန်း80ရှိတယ်ရှင်တခမ်းမှာရွှေရောင်ပူတိုင်းထားတခမ်းမှာပန်းရောင်ပူတိုင်းထားလို့မရဘူးလားဟာဟာဟာဟွာကိုရဲ့အသက်တွေကြီးတာတော့ဝါရှာတွေချောက်ကုန်ပြီဟုတ်တယ်ဒုက္ခပဲမစင်သာမိတာလေကွာခလေးခလေးဟာဟာခလေးကိုရေးရဆဆတွေပြောလိုက်ပြီကွာကိုကြီးမအမြင်ရှိတယ်ကိုကြီးကိုကလေးလေးမာတာကလေးရဝင်တယ်ရင်းလို့နေတာမလေးကွာမမုန်းနေတော့မပြေးတယ်တော့လည်းမပြေးတယ်တော့လည်းနော်ညီမလားညီမတို့စိတ်ဝင်စော်ဝါစတာလေYes, I'm a gong and wow. No, no, quit me, man. Party, hikari, pura, ni, alo. Koi, women. Kalele, chayna, wey, wow. No, kalele, miwa, eh, yo. No, so, imi, ori, eh, drago. Asho, de, wata, ni, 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 eh, drago, wow. Say, wey, so, wata. Voka, wey, wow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 .我告诉你，然后别人说那包装没记下来。